ဖေးညီကူကကင်ပြည်နယ်ဖမ်းမြို့မှာတည်ရှိပြီးတော့မွန်ပြည်နယ်တထုံမြို့နယ်လည်းနေကက်စွာနဲ့တည်ရှိပါရယ်။ဒီပင်းညီနောင်ကြောက်ကိုကြီးရဲ့အမိကနောက်ဆုံးဖော်ထုတ်ကြတဲ့အမိဖြစ်ပါရယ်။ရှေးဦးပထမမဟာပါတာနာကိုရတနာကြောက်ကိုဆိုပြီးတော့ခေါ်ဆိုကြပါရယ်။ဒုတိယဘင်းကြီးကိုရတနာကြောက်ကိုဆိုပြီးတော့အဆင့်ဆင့်ပြောင်းလဲခေါ်ဆိုခဲ့ကြပါရယ်။ရှေးလွန်လေတော့နှစ်ပေါင်း900ကျော်ကန်လောက်ကကင်ပြည်နယ်ဖမ်းမြို့မြောက်ဘက်သုံးမိုင်ကျော်တန်လင်းမြင့်နဲ့နောက်ဘက်ကန်ကော့ပြိုင်တောင်နဲ့တစက်တဲ့တရှိလျက်ကြာအင်းရွာနီးမှာနန္ဒကားတွေပျော်ရွှင်မြို့တူရာတောင်ကြီးတလုံးရှိပါသည်။အဲ့ဒီတောင်ကိုနဂါးမြို့တောင်လို့ခေါ်ပါသည်။အဲ့ဒီတောင်ကြီးရဲ့မြောက်ဘက်နှမိုင်ကွာလောက်မှာရှေလျားတွေတောင်နှန်းကြီးတစ်ခုရှိပါသည်။အဲ့ဒီတောင်ကိုဂလုံးပြောတောင်လို့ခေါ်ပါသည်။ဂလုံးပြောတောင်နဲ့မနီမဝေသောအနောက်ဘက်ကြောက်တလုံးရွာရဲ့အရှိတောင်တောက်တမိုင်ကြီးမှာစပါးလှမ်းတောင်ရှိပါသည်။ဘင်းရဲ့ကြီးကူတောင်ရဲ့မြောက်ဘက်နှမိုင်ခီးမှာမုတ်ကင်းလူမျိုးတွေထီးနှန်းနေစိုက်ထူဆိုးဆန့်နေမျိုးမဟိတရာဇာခေါ်မိုးပြင်းတပါရှိပါသည်။မိုးပြင်းကြီးမှာသမီးတော်တပါနဲ့သားတော်ကလေးတပါထုံးကားလေးရဲ့ရှိပါသည်။ဘင်းရဲ့ကြီးကကျွဲနာတွေမွေးမြူတဲ့ဝါသနာတစ်ခုရှိတယ်။300ခန်းရှိလို့ကျွဲတွေကိုထိမ့်သိမ်းဆောက်ရှောက်ဖို့ကျွဲเจ้าသမားတွေကိုခန့်အပ်ပြီးဘင်းရဲ့ကြီးကူမြောက်ဘက်ချက်ဖလောင်ခန့်မိသားခွင့်အရက်မှာထိမ့်သိမ်းဆောက်ရှောက်စေပါသည်။မုံပြင်းကြီးရဲ့ကျဲဟိုကြီးကစင်ရင်သားတို့စိုက်ပျိုးထားတဲ့စိုက်ခင်းနှစ်ကိုမိမိတို့နန်းနမိတ်တတ်မှတ်ထားတဲ့ကျဲဆက်ချက်ကကြွလွန်ပြီးဖြက်စီးစားတော့ပါရီအဲ့ဒီကစင်ရင်သားတွေပေါင်းလို့ဘင်းကြီးထံမှာအကြောင်းစုံနေစွာရှစ်ကိုအလွန်တင်သွင်းဆက်သားပါရီဘင်းကြီးကမိမိရဲ့ကျဲတွေကိုနိုင်နှင်းစွာထိမ့်သိမ်းဆောက်ရှောက်နိုင်တဲ့လူတွေကိုရှာဖွေကြရမယ်လို့အမိန့်တော်နဲ့မိုးကြီးမကြီးတွေကကျဲတိန်သမားကိုရှာဖွေပါရီစပါလန်တောင်မှာတောင်ရလုတ်ကင်ဆောက်တော့တဲ့စီရင်သားကိုကာယပလတတိစွန့်ရင်နေကိုကြိရှုကြလျက်ကဘင်းကြီးထံခေါ်ဆောင်သွားကြပါသည်စီရင်သားလေးရဲ့ရုပ်သွင်ပြင်ကိုကြိရှုစစ်စစ်ပြီးဘင်းကြီးရဲ့ကြိုးရီကိုထိမ့်သိမ်းဆောက်ရှောက်ဖို့အတွက်လွှဲအပ်တော်မူပါသည်စီရင်သားလူလင်ကကြွဲဟိုကြီးကိုမိသားကွင်းကိုမောင်းနေကတောင်ပေါ်တောင်မှနှလုံးနီးမှနေလို့ထိမ့်သိမ်းဆောက်ရှောက်နေပါသည်နဂါမျိုးတောင်အုတ်ချုပ်လျက်ရှိတဲ့နဂါမေးတကောင်ကပြတားမျက်ရှင်လံကိုငုံကောင်ကစားပြုံမြုံလျက်ရှိလေဒီကိုကလုံမင်းတကောင်မြင်လေပြီးလိုက်လျာနဂါမင်းကြောက်လန့်ထိတ်လန့်တဲ့အတွက်ကြောင့်လှိမြန်စွာရှောက်ရှားထွက်ပြေးပါရီနဂါကိုကလုံလိုက်တဲ့တန်ကိုကြားသည့်မြေတွေရသောကလုံမင်းကိုမိမိကိုင်ဆောင်နှင့်မျှလက်နဲ့တားပြစ်လိုက်ရှာကလုံမင်းရဲ့တောင်နှစ်ဘက်ကိုထိမှန်သွားပါရီမြတ်ချက်ကြောင့်ဥဒိယကိုပြန်လီတော့သူဝနာဘူမိတထုံမျိုးမြသပိတ်စိန်ရောအရှိအယံလဝလူမျိုးတွေနေတဲ့ဝါပတောင်ကြောင်မှကြာလို့အသက်ကုန်ပါလေအဲ့ဒီကရန်သူကလုံမြင့်လက်ကလုတ်ကင်းလာတဲ့နဂါမင်းကဝမ်းမြောက်ပြီးလို့တွင်ဆောင်လို့မြားလက်နဲ့ရှင်ကျွဲကြောင်သားကိုကျေးဇူးဆက်တဲ့အနေနဲ့တန်မိုးမပြတ်နိုင်တဲ့ကျသားရှင်တလုံးကိုပေးရပါတယ်ပြနာရှင်ရဲ့အစွမ်းကကတွင်းမှာငုံထားပါကတရိစံတို့ရဲ့အတန်တွေကိုချားယုံနဲ့သူတို့ရဲ့အလူဆန္ဒကိုတည်တယ်။တပ်ပသိတ်ထိလောရခသိန်းပြီးစီအောင်ဆောင်ရွက်နိုင်လိမ့်မယ်လို့ပြောဆိုကသွားပါရီ။ကျေးကြောင်သားကပြနာရှင်လုံးကိုနှောက်မှငုံလို့ကျောင်းရှိရာစကန်ကိုသွားပါရီ။အဲ့ဒီကကျောင်းကြီးတွေကကျွဲမကြီးကမိမိတို့ရဲ့ဘာသာနဲ့ဤသို့ပြောဆိုပါတည်း။ကျွဲမြအပေါင်းတို့သူတို့ဘာလို့စိုက်ပျိုးလုပ်ကင်ထားတဲ့ရှာခင်ပေခင်ကောက်စမခင်းတွေကိုစားတော့ဖြည့်ဆည်းခြင်းကကောင်းတာမဟုတ်မိမိတို့ဆိုင်ရချမှတ်ထားတဲ့စကြဲတွင်းမှာရှိတဲ့အစာတွေကိုသာစားရင်တိုက်တုံပါလေကျွဲမကြီးစကားကိုတချို့ကျိုးတွေလိုက်နာကြတော့လေတချို့ကလိုက်နာခြင်းမရှိပါဘူးအဲ့ဒီကကျွဲကြောင်သားကကျွဲဟုန်ကြီးအနီးပါးကိုသွားပြီးအမောင်ကျွဲတဲ့နုံငါသည်တင်းတို့ရဲ့အရှင်သခင်ဘင်ကြီးထံမှအမိန့်အာဏာရရှိ၍အသင်တို့ဟာအုတ်ချုပ်ထင်းထင်းလျက်ရှိပါသည်။မိမိတို့ချမှတ်ထားသောကျွဲဆက်ချက်မှတပါတောင်သူလေသမားတို့ရဲ့လှုပ်ခင်းသီးနှံမှုကိုဖျက်ဆီးပါကကျွဲတွေကိုအသက်ဆုံးစီရင်လိမ့်မယ်လို့အာဏာတန်ပေးလိုက်တဲ့အခါကျွဲပေါင်းတို့ကတခါတရံမှမကြောက်ဘူးတဲ့သူသားရဲ့စကားကိုကြားလို့တုန်လှုပ်ကြပြီးမိမိတို့ဆက်ချက်မှပေါ့တခြားတောင်ရပေကင်းတို့ကိုမဖျက်ဆီးကြတော့ပါဘူး။ဆိုင်ဆိုင်နဲ့ကျွဲဟိုကြီးကိုကျွဲလိမ့်မှအဖြစ်တော့ထိန်းချောင်းနိုင်တဲ့ကျွဲချောင်းသားကိုဘယင်ကြီးကစုလက်တွေများစွာပေးရတော်မူပါတယ်။အဲဒီနောက်ဘယင်ကြီးကမိမိရဲ့သားတော်တစ်ပါးနဲ့ကျွဲချောင်းသားအတွက်မြေကျော်မြင့်လတကောင်စီဝယ်ယူဖို့ရက်ဝေးကိုဆက်လွတ်တော်မူပါတယ်။ဖာပုံမျိုးနဲ့ဝရိတ်ခုံရွာအနီးကိုရောက်တဲ့အခါမင်းသားကလေးကနန်းတွင်ကမွေးဖွားတဲ့နန်းတွင်သားဖြစ်တဲ့အတွက်ကြောင့်ခီးဆက်ရံမတတ်နိုင်
Mimi netade mingo webi, nebi rogo bia mari. Jejang da garo, Mimi netade mingo madrede drajao, deyaga duyago, lele shahuya. Swanging a little kuma, a pao mimu tari, they nom yen de gango, dreamy mari. Eri they nom yenga, ido suwari. A man lulimbio. Dindi, ying a mina go alushi now, nago, where you balo. Nai a shimpiado, a pao di, nago, janan lati, who suka, jolom yani, michonaya, chinaga, a saiza majube tawari. Nga a sawa out, doze noka, jumi yeno, a town a pet trapovi, tinuya skanku, bosang, binai mame, lo suwari. Jezang naga, a pata, chikabi, a pamiga, peto chine lavataga. Asariko, Majibula, Lumiro, a Pauga, Ninga, and no suri. Upon Yenrico, a lone yemen nisalari. Arajo, a samatri, dankatari, Lusuari. Jezanaga, Doka bide inigo, Tanako, Shalik Bala, Lupioro, a Pauga, a lolo moti de mingo. Upon me, thin the lone, Shalik Bari. They know me go, Leki da Shatiama. Don't take dinai, a sa harako. Aya, nitala, Jumiwari. Erika, they know me ga, a town a pet topo lapi, Lagango de Sebi, Gangi kine, Pianlia, Pinji Tarone, Machimana, Nipiroco, Sayabari, Dianyoka, Pinjiga, Nangano Dimashi, Mishinrico, Copi, Pianwetabi, Timavari, Jejana miga, they know me, Suretai, the Sato Mino de Talolo, Dosai Pilan Nighting. Mito Swenu Pizze Tima, Migo Mimi, Mito Guda Lumia Minzari Dwaja, Dreto Piopialo Makonayan Chitti, Tuja Tatrizan, Pinjiga, Sule Miazwa, Pigan Timiaubi, Pirashin to Goja, Dretona Nibiaubi, Shadu Mielo, Pizzi the Mirone, Sulia Shipper, Letter Shali Biro, Ishi Minsha, and Ninkayabari, Eno, Dretona Ishi Miga, Mimi Dirashin Longo, Jesu Shin, Pakamiro Pinjigo, Tinsalai Bari, Aina, Vienjiga, Taro, the Miro Rigo Kolo, Mosi Maya, Sonny Shimama, Ashe Mingo, Tina Aga, Whip you, Saint Jane, Niroye, Dang Memoga, Toto Mulu, Maha Batana, Shanana Langugo, Toto Mubari, Vienjiga, Mimi Lewe Mashire, Desam Haiti, Taiti, BC, Pidashi Longigo, Nana Nadamu, Liva the Waka, Nya, Barimi Aliao, Tompa Naja Mamuga, Maha Batana, Languro Sang Namijigo, a pee by Toby Sidri, Lo, this are Tate and Jenny. Shandamu Nava Mapianayang, the Kudoni Yama, Tabana Dwin, Yona Libari. Shikaga, Imaha Batana, Shenna Languro Diga, Pienji Dia Atoni Diga Salo, No Piama, Pienjigu, Sobira Lagang, Pienjigu, Sobira Lagang, Koa Tamo Javari. Eddie Bianjiga, a tatasso, Tendoni Timiro, Eddie Shenna Kuroma, Lupi Nilo, Nati Seno Mubari. Bian Ninago, another Tamil letterma, the town of Sishon Nika, Manua Mie, Taro Nabachite, Tia Gomarane, Sita Gomararuga, Tropi Tenshawi, Bian Nigugo, Shala Tawari. Guye Nita Nozo Mushi, Gujin Ejan Tayajin. Timmy, the Puru, Shafuya, Legujin, Sadiro Jow, Mina Ninaga, Gujima, Bonkubo, Sophia like Bari, Nina Nabaga, Izan Swada, Nilo Duri Pite Dresau, Gujima, Diabavana, Bomya Inga, Nita Gizawari, Mina Nina Naba, Dia Ato, Nita Jadugo, a Sway Pubi, Pin Nina Gulu, Cotrin Givari, Pin Nigu. Tiama, Dolai Musoye, Drin Pimu Jow, Began Shemetriga, Tromina Nabago, Naya Pansi Jawari, Shemetri Laniago, Damoma Usam Yenedra Jow, Niroga, Trapibo, Nanago Shoutaya, Naruga, Tina Sizango Memo, Tia Ato Nidumia Pizawari, A Joja Biobia Shipi, Lubi Mava Lubiobi, Dango Singa, Shemetrigo, A Joja Shibiawari, Shemetriga, Lemakame, Tia Gomarago, Gambiaga, Gwemia Bari, Nido Sita, Gomara Garo, Bowani Edrajao, Lumia Dwake Bari, Napaima, Nido Dabari da, Gudrin Sale Nitaiga, Diati Zene Drajao, Pini Gulu, Cotrin Lavari, Pini Shibusen, Tia Gomaraga, Makwemia Kayaki, Nadi, Eja Mugu, Lula to Chita Drajao, Diata Mariko, Shall we Atoke you a man Chiti? Eddie Tisaska, a man Pibaka, Nadi, Tino Bidoka, Ejano Botana Guda, Sayabazi, Eddie Sidi Shemamiati, Nai Midaskago Peshabi, Pula Mugoda, Alushi Tadi,
ปูหลามุกโกลูลาโตทูดูโรตีงาเตลอนอคาปูหลามุจูโกเลตุยจงรีบาสีดาไอ้หลุดที่สาจกาสวารีที่อากูมาเรียอุกามีโกจานีที่ไปเนี่ยเจ้าสาวนี่จ้ากาเชื่อบุลงนี่กาเชยงนี่เชื่อไม่ดีทั้งอุเปตลาบีเชื่อไม่ชอบกูอุบุลงเชื่อมงาตีส่งสวารีแต่เชื่อใจยี่เดเชื่อไม่ดีการอปะแกงอุเปียนาจ้าวารี ปีนี้เชื่อว่าเสมาเชื่อว่าท้อป่าวเนี่ยเชื่อว่าท้อป่าวสวีนั่นมีอยู่สิวารีเชื่อว่าเนี่ยคุกอาชีริกาชาวนามตัวเบตีแต่สิ่งเลี้ยงสิวารีเชื่อว่าท้อป่าวก็เส้นทางลายเชื่อบุรีก็ตอนนี้มาสวีนี่บีเชื่อว่ากันเชื่อลงนิวารีปีนี้กูตั้งใจเนี่ยอันนี้สงฆ์เชื่อว่ากันกูแต่งานเรื่องเสด็จในเชนี ทำไมจังอาเชื่อว่ากันกูเราไม่ต้องรีดต้องอยู่ให้ใครชาวารีไม่ต้องมีเดียด้วยกายบาสีเร่เชื่อว่ากันจะคู่ที่สาวปีชาวารีเชื่อว่ากันอาเชื่อว่ารีกูเชื่อเสน่ห์มาวิโรเชื่อว่ากันเนี่ยพี่บีลาวะเกี่ยบีเนี่ยพามีเนี่ยด้วยมาที่เชื่อว่าเอ้าเวทนาอิตมาอิจารีเนี่ยพี่นันนี่เลยเป็นยี่กูเนี่ยเชื่อว่าสังกูตอนยามลีลากูโดนชนัยจ้าเสวอดะยาวเวทันเสะไปเลยชาวารีใช่ โอเคว่าที่นี่มาเดี๋ยวจะไปเกลี่ยจางยาลิโก้มุ่งเหตุสิ่งใดเสียพิมพ์ยังหักกุเลลิซาสวาเน่ครัดดีบีวาริเชนน่าเสียไปเกลี่ยจารีประมาณสิบเมียปรีเตมีอารมณ์กุเล่เจสุดูเบติชิวาริเชน